ကျန်းမာဖို့အတွက်အသားငါးနဲ့အသီးရွက်တွေကိုနေ့စဉ်မြပအောင်စားသုံးနေရပါတယ်။အဲ့လိုစားသုံးရတဲ့အခါမှာလူတွေရဲ့လောဘကြောင့်တရှိခံအောင်ပြုလုပ်ထားတဲ့အသားငါးတွေနဲ့ဓာတုစိတ်ဝါတွေပါဝင်နေတဲ့အသီးရွက်တွေကများသက်များပြားလာပါတယ်။ဒါတွေကိုရုပ်ပီတင်ငယ်ချင်းတွေသိကြရဲ့လား။နေ့စဉ်စားသုံးနေတဲ့အစားအစာတွေထဲမှာဘယ်ဟာတွေကအဆိပ်တွေဖြစ်နေမလဲ။ကျမနဲ့အတူလိုက်မေးကြည့်ရအောင်နော်။ဒါရည်ဆိုလို့ရှိရင်တည့်သီးရဲမှာသူကြီးထွားတဲ့ဆေးနှုံးကိုအဲဆေးတို့ဖဲ့အမဲ့မဲ့မြန်တဲ့ဆေးတွေပဲထည့်ထားရရှိအဲအဲ့တော့ယောဂပိုဖြစ်တယ်လို့ထင်ပါတယ်။သူဟင်းဒီဟင်းရည်တွေဆိုရင်လည်းဘိုးသက်ဆေးတွေပဲပါတယ်လေ။အသားငါးရည်ဆိုရင်လည်းအဲ့လိုပဲတိတ်ပြီးဟုတ်တာတချို့ရည်ဆိုတိတ်မလက်ဆက်အဲ့လိုဟာမျိုးတွေကြောင့်ဟိုခုခုမှပြောရရင်တော့ကြက်သားပေါ့နော်။ကြက်သားမှဆိုရင်ရှီထိုးတာရှိရဲ့လေ။ဒီထိုးတာရှိတယ်။အဲ့လူတွေအတွက်ကျမရည်နဲ့မညီညွတ်ပါဘူး။ကျမရေမျိုးသူကျမကြီးထိကြတယ်ကျွန်တော်စားနေကြပါတော့ကျွန်တော်အရန်ကြိုက်တယ်ဟိုမှာပဲပြရတော့မပြရတော့ကျွန်တော်ပဲသွေးလို့ဒီမုံငားဆိုင်ဒီမှာကျွန်တော်သွားစားယူဆိုလို့ရှိရင်ကျွန်တော်အရင်ကတော့သတိမထားမိဘူးကနောက်ပိုင်းသတင်းတွေပါဖတ်တော့ခါကြတော့ဟိုဒီမှာဖော်မူလင်တွေပါတယ်ပါညာကူကဆိုကျွန်တော်တော်တော်ကြောက်သွားတယ်ကနောက်တစ်ခုကဟိုမှာအသီးရွက်တွေပါညာကူပါတယ်ဆိုလဲကျွန်တော်သိရတဲ့လောက်ဆိုလို့ရှိရင်တချို့ကဟိုဒီမှာကစုံရွက်တို့ပါလို့ဆိုလဲပုတ်သက်ဆေးတွေပါတယ်ပါတယ်အဲအဲ့လိုမျိုးပေါ့နော်အဲအဲ့လိုမျိုးတွေကြတော့လူတန်းမာကြီးကိုလို့ထိကြိုက်နိုင်တယ်လို့ထင်တယ်။နောက်လက်ဖက်ဆိုင်မှာထိုင်တယ်။လက်ဖက်ဆိုင်မှာထိုင်တယ်ဆိုကျွန်တော်တို့ဟိုမှာလက်ဖက်ကြီးမှာဓာသွားတွေ့လို့ဆိုလက်ဖက်ကြီးမှာလက်ဖက်၆တွေမှာစူးစေးပါတာတွေ့တချို့ယူနွေးကြနေဆိုလို့ရှိရင်ကျွန်တော်တို့ငှဲ့တောက်လိုက်တယ်။ငှဲ့တောက်လိုက်တယ်ပါတချို့ဟိုမှာယူနွေးပကံနဲ့မှလေအဲ့လိုနီးနေရပါလေ။အဲ့လိုမျိုးတွေ့ရတယ်။တချို့လက်ဖက်ကြီးတွေဆိုလည်းကြိလိုက်တဲ့အခါမှာလက်ဖက်ကြီးအယောင်ထက်လေအဲ့လိုမျိုးအနီရောင်ကြီးတွေမြင်ရတဲ့အခါမှာလေကြောက်စရာကောင်းတယ်ပေါ့နော်။ကျွန်တော်တို့ညှင့်စင်စားတောက်နေတဲ့အစားတောက်တွေမှာဒီစိုးစေးတွေဒီဓာတုပစ္စည်းတွေကျွန်တော်တို့အမြဲတမ်းမြင်တွေ့နေရတာအဲ့တော့ကျွန်တော်ကတော့ဟိုဒီဘက်ခစ်ကြီးမှာစားဟာတောက်ရတာကိုနေရထိုင်ရတာကိုပဲကျွန်တော်တို့ကြောက်ရွံ့မှုတစ်ခုဖြစ်နေရတာပဲဒီငရုတ်ပွားဒီငရုတ်ပွားဒီရေဆိုလို့ရှင်လဲအစိမ်းရောင်ကသူ့ normal အရာပေါ့နော်အခုဆိုလို့ရှင်ဟာဟို city map တွေမှာရောင်နေငရုတ်ပွားဒီရေဆိုလို့ရှင်ပန်းရောင်နေအနီရောင်နေအဝါရောင်နေအဲ့ဒါတွေကဟိုစိုးစေးသုံးထားလို့ပေါ့နော် normal ကတော့အဲ့အရာမထောက်ဘူးလို့ထင်တာပဲအဲ့ကြောင့်ဒီနေ့စဉ်စားနေအစားတောက်တွေကပေါ့နော်ဟိုကျမကြီးနဲ့တော့မညီညွတ်ဘူးကျွန်တော်ကတော့ကျမသက်သက်မှုရှိတော့ဘူးပေါ့အခုနောက်ပိုင်းကျတော့ဆေးဝါးတွေလည်းပေါ်လာတယ်ဆန်ဒီယာအစား organic မရနိုင်တော့မြေကြီးမြောစာတွေကလည်းဆေးတွေအများကြီးသုံးနေတဲ့အတွက်ကြောင့်မလို့လူတွေကအဲ့ဒါတွေစားတဲ့အတွက်ကြောင့်ကိစ္စယောဂါတွေများလာတယ်ယောဂါပြရတယ်များလာတယ်အရင်တော့တော့အသက်မရှိတော့တာတွေလည်းရှိပါတယ်ကဲရုပ်ပီတငယ်ချင်းတွေကတော့သူတို့နေ့စားနေတဲ့အရာတွေထဲမှာအစိမ့်လို့ထင်တဲ့ဟာတွေကိုအခုဆိုပြပြခဲ့ပါတယ်ငယ်ချင်းတို့ကလည်း UP Facebook နဲ့ UP Website တို့မှာဝင်ရောက်ပြီး comment လေးတွေပေးခဲ့ပါအောင်နော်